나땅 소리 호 도메요 블라블라 보면 레당 보이 라이 ไม่มีเลยดาวไม่เป็นไรถ้าจะมีไอ้เทเรียนี่พี่วะดิกูซ้าอุษาแล้วหนูอวยซ้าหรอกอ๋อมาไอ้ซ้าอุษานะซ้าอุษานะซ้าอุษานะอวยซ้าดิจนตะตะรวยไปเลยแม่มาเออไอ้เทียตั้วไม่ทีเลยเนาะอ๋อซ้าอุษาซ้าอุษานะอวยซ้าเออโหตะตะรวยไปเลยมั้ยโหตูได้ซ้าเนี่ยซ้ารู้อย่างดาวซุจนตะโดๆๆมั้ยตะละโห 哦，好个，好个，好个，你妈，阿弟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 ，阿
ကျိုးစသားလေးလောက်ရမယ်စာတင်ရမယ်เนาะခေါင်းထဲမှာပညာရှိမှာပမာအလုပ်လုပ်ကြရင်မစားတော့ပါပဲနေမှာသဘောပေါက်လားနမို့ဆိုသားအသက်ကြီးလာလို့ရှိရင်ပြင်ပမာနေလောက်ရလိမ့်မယ်ခေါင်းထဲမှာပညာရှိဖို့လိုတယ်เนาะရှားလားပြီးတော့အာဆီယမရေးသူ့လေအဲ့အင်ကြီးလေးပစ္စည်းလေးတွေကင်ပြီးတော့ဓာတ်ပုံလေးကြိုက်ပြီးပို့ပေးပြီးတော့လေဘလောက်ကုန်ကြသေးရှိပါကြဟိုဂရုချက်တဲ့ပို့လဲရတယ်ဆံမဟုတ်ကဲ့เนาะအဲ့ဆိုကောင်းပြီเนาะအဲ့ဆိုမင်းလဲလဲမမနေเนาะဟုတ်သမီးရောကောင်းကောင်းစားရတယ်သမီးကောင်းကောင်းစားရတယ်ပြီးရောကောင်းကောင်းပြီအဲ့ဆိုပြီးရောအဲ့ဆံမအဲ့တပတ်တစ်ခါတော့ကျွန်တော်ဖုန်းဆက်မယ်ကြည့်ရဆံမဟုတ်ကဲ့ဆံမသူ့ရဲ့အဲ့ဒါကြရလို့ရှင်လေဟမ်ပုံစံအတွက်ကလာမိုင်းတော့ဖေဝါရီလအတွက်ပတ်စံမနေ့ဖန်ကြမှာပေးလိုက်ပေးမယ်ဆိုပြီးတော့မနေ့ဖန်ကြတော့မအားလို့အဲ့ဒါတက်ပုံရိုက်ပို့ပေးမယ်ဆိုပြီးလုပ်ခဲ့တာရရရမအဲ့အဲ့ဒါလည်းပေးရင်းနဲ့ဒီအဲ့လုံးရင်းနဲ့အမဟိုတခြားကုန်ကြမ်းစိတ်တွေကမှစာရုံးပေါ်မှာပဲခဲတံဘောပဲလေးနဲ့ရေးလိုက်ချရေးလိုက်ရတယ်ခြံသာကျွန်တော်လွှဲပေးမယ်နော်အမဟုတ်ကဲ့ပါဟုတ်ကဲ့မင်းနာမည်ဘယ်လိုခေါ်လဲငါမင်းနာမည်တော့မသိဘူးဟမ်ဘာဘာ